မင်းကလေးဟာသူမမှာရေးစားရှိတယ်ဆိုပြီးသူငယ်ချင်းတွေကိုလင်းပြောခဲ့ပါတယ်သူတို့ကိုယုံကြည်စေဖို့အတွက်လမ်းမှာတွေ့တဲ့ချောမောတဲ့ကြောင်လေးတယောက်ရဲ့တပ်ပုံကိုယူတရက်ခိုးကြိုက်ပြီးလူလိုင်းကိုလိုက်ပြခဲ့တာပါဒါပေမဲ့မမျှော်လင့်မဲ့အဲ့ဒီကောင်လေးဟာကျောင်းမှာနာမည်ကြီးဆုံးနဲ့နှုတ်ခမ်းနီမလေးတွေအသေးဆွဲဖြစ်နေမှတယောက်ယောက်ကမှတ်မိသွားပါတယ်ဒီသတင်းကိုကြားကြချင်းနဲ့သူမရဲ့တငယ်ချင်းတွေဟာကောင်လေးကိုကြည့်ဖို့တော့သူ့စာတင်နှန်းစီစိတ်လှုပ်ရှားစွာနဲ့တန်းစီပြီးသွားကြပါတော့တယ်ထိတ်လန့်သွားတဲ့မင်းကလေးဟာသူတို့ကိုတားဖို့အပြေးလွှာလိုက်ခဲ့ပေမဲ့ဘယ်သူမှနားမထောင်ခဲ့ကြပါဘူးသူတို့အဲ့ဒီကိုရောက်တဲ့အခါကောင်လေးကသူ့ထိုင်ကုန်မှာမရှိတာကြောင့်သူမစိတ်ထဲကနေတိတ်တိတ်ဆိုင်တပ်ပြင်းချနိုင်ခဲ့ပါတယ်ဒါပေမဲ့ကန်ဆိုးချိန်တော့အတန်းလေးကိုပြန်ဝင်လာတဲ့ကောင်လေးကသူမကိုချစ်ချင်းမဲ့မြင်သွားပြီးမနေ့ကဘာလို့သူ့တပ်ပုံကိုတိတ်တိတ်ဆိုင်ခိုးရိုက်ကလဲလို့လာမေးပါတော့တယ်သူမဟာကောင်လေးကိုအပြင်ဘက်ကိုအမြန်ဆွဲထုတ်သွားပြီးသူမရဲ့တငယ်ချင်းအားလုံးမှာရီးစားလို့ရှိနေကြတာကြောင့်အနေမခံရအောင်လို့အခုလိုလုပ်ခဲ့မိတာပါဆိုပြီးစိုးရင်တကြီးနဲ့ရှင်းပြခဲ့ပါတယ်ပြီးတော့ရက်အနေငယ်လောက်သူမရဲ့ရီးစားအဖြစ်ဟန်ဆောင်ပေးကိုကောင်လေးကိုတောင်းဆိုခဲ့ပါတယ်အန်အိုးစရာကောင်းတာပါကောင်လေးဟာသူမရဲ့အစီအစဉ်တွေအားလုံးကိုနာခံရမယ်ဆိုတဲ့အခြေအနေနဲ့အလွယ်တကူမဲ့သဘောတူခဲ့ပါတယ်မင်းကလေးမှလည်းလက်ခံယုံမှတပါအခြားရွေးချယ်စရာမရှိခဲ့ပါဘူးစာတင်နေစဉ်အတွင်းမှာကောင်လေးစီကနေနေ့လယ်စာဝယ်လာပြီးဟို message တခုရောက်လာခဲ့ပြီးသူမကလည်းခိုင်းတဲ့အတိုင်းလုပ်ပေးခဲ့ပါတယ်။ကျောင်းဆင်းလို့မိုးရွာတဲ့အခါမှာလည်းသူမဟာကောင်လေးအတွက်ထီးကိုတိတိကျကျမိုးပေးခဲ့ရပါတယ်။အများလန်အနေနဲ့ကောင်လေးကလည်းရီးစမ်းကောင်းတိလောက်ပြီးသားဆိုတာတရုပ်ဆောင်ပေးခဲ့ပါတယ်။သူတို့အတူတူရှောက်လဲကြပြီးရေပြတိုက်ကိုတွားရောက်ပြီးလင်းပိုင်ရှိုးတွေကိုကြည့်ရှုခဲ့ကြသလိုအမတ်တရဓာတ်ပုံလှလှလေးတွေအများကြီးရိုက်ပြီးလူတစ်ဖားအားကြလောက်အောင်လုပ်ပြခဲ့ကြပါတယ်။တနေ့မှလို့စီနီယာအကိုကြီးတယောက်ကသူမကိုချစ်ခွင့်ပန်းခဲ့ပါတယ်။တခါမှအခုလိုဖွင့်ပြောခြင်းမခံရဘူးတဲ့အတွက်သူမအံ့အားသွားခဲ့ရပါတယ်။နောက်နေ့မှာတော့သူမဟာအဲ့ဒီစီနီယာနဲ့အပြင်မှာချင်းတွေ့ခဲ့ပါတယ်။အထင်လွဲမချင်းတွေကိုရှောင်ရှားဖို့အတွက်သူမဟာကျောင်းကနာမည်ကြီးကောင်လေးနဲ့ရီးစားအတူအဖြစ်တွဲနေတာသာဖြစ်ကြောင်းစီနီယာကိုပြောပြခဲ့ပါတယ်။ဒါပေမဲ့အဲ့ဒီစကားကိုကြားလိုက်တဲ့စီနီယာရဲ့မျက်နှာမူရာကချက်ချင်းပဲပြောင်းလဲသွားခဲ့ပါတယ်။တကယ်တော့အဲ့ဒီစီနီယာကကျောင်းကနာမည်ကြီးကောင်လေးကိုမနာလိုလို့အနံယူခြင်းနဲ့စိတ်နဲ့တင်မိန်းကလေးကိုအသုံးပြပြီးချစ်ခွေပန်းခဲ့တာဖြစ်နေပါတယ်။မိန်းကလေးဟာအလွန်ပဲစိတ်မကောင်းဖြစ်ပြီးဝမ်းနည်းသွားခဲ့ရပါတယ်။အဲ့ဒီအချိန်မှာပဲနာမည်ကြီးကောင်လေးကရောက်ရှိလာပြီးသူမဘက်ကနေမရပ်တည်ပြီးကာကွယ်ပေးခဲ့ပါတယ်။အဲ့ဒီအခိုက်မှာပဲသူမဟာဒီကောင်လေးအပေါ်တကယ်ပဲအချစ်စိတ်တွေနိုးလာသွားမှန်းဆိုသိလိုက်ရပါတော့တယ်။နောက်တစ်နေ့မှာတော့မိန်းကလေးဟာကောင်လေးကိုရှာဖို့စာသင်ခန်းစီသွားခဲ့ပြီးမြဲသူကျောင်းခွင့်တိုင်ထားတယ်ဆိုတာပဲသိခဲ့ရပါတယ်။ဒါနဲ့သူမဟာကောင်လေးရဲ့အိမ်စီကိုလိုက်သွားပြီးသူနေမကောင်းဖြစ်နေတာဟုတွေ့ရှိခဲ့ပါတယ်။နောက်နေ့တွေမှာတော့သူမဟာကောင်လေးကိုဂရုစိုက်ပြုစုဆောက်ရှောက်ပေးပြီးအာဟာရရှိမဲ့အစားအစာတွေကိုချစ်ပြုတ်ကျွေးမွေးခဲ့ပါတယ်။ဒီလိုနဲ့ပဲသူတို့နှစ်ဦးကြားတဲ့တန်ရောစင်နဲ့ခန်းစားချက်တွေဟာတဖြည်းဖြည်းချင်း